လူဆိုတာတခါတည်းနေတာထင်ကြီးလေးစားယုံသိမှုခံရတဲ့အချိန်ပိုင်းရှိတယ်လို့ကိုယ့်ကိုအဖက်မလောက်ခံရတဲ့အချိန်မျိုးနဲ့ရှိတဲ့တရားပြနော်ကိုယ့်ကိုယုံသိလေးစားမှုအလေးထားမှုမရှိဘူးအဖက်မလောက်ကြတော့ဘယ်ဟာပဲဖြစ်ဖြစ်လူယုံသိရှင်ယုံသိခံရတဲ့အခါမှလည်းအထင်ကြီးနဲ့လူတကာကအဖက်မလောက်ဘူးဆိုလို့ပဲစိတ်ဝမ်းမနေနဲ့ဒါရီဟာအဓိကမဟုတ်ဘူးကိုယ်မှာအဓိကကတော့ကိုချင်းသီလပြည့်စုံမှုကအဓိကကုသိုလ်ကောင်းမှုရနေမှုကအဓိကစိတ်ကောင်းနှလုံးကောင်းထားလို့အသိပညာတွေတက်ဖို့ရအဓိကပညာနဲ့သက်မွေးမှုစဉ်းစားသုံးသပ်ရမှုကအဓိကအဲ့ဒီကြလို့ရှိရင်လူမသိသူမသိကိုယ်မလေးစားဘူးဆိုဘာမှမလုပ်နဲ့ဥပုသ်ဆောင်လိုက်မယ်နော်တရားနာနေမယ်ပညာသင်နေမယ်ကိုယ့်အကိုတက်အောင်ကုသိုလ်ရအောင်နေလိုက်မယ်အဲ့ဒါအဓိကလူမသိတော့လဲပိုကောင်းတာပေါ့အာစကားပြောပဲမရှိတော့ပိုပြီးတော့ကုသိုလ်ရတော့တရားအထုတ်ဖို့အချိန်နေပိုရလာတယ်ဆိုနေလိုက်အဲ့ဒါလို့ကောင်းတယ်ပိုပြီးတော့အခွင့်ရရတယ်အရင်တော့မှငါအဖက်လုံးမဲ့လူတွေရှိတယ်အခုဘယ်သူမှအဖက်မလုပ်ဘူးဘယ်သူမှကိယူဆိုင်ဆံမလုပ်ဘူးကိုထမင်းကိုစားတရားအထုတ်နေမယ်ဆိုစိတ်ထဲမွေးလာအဲ့ဒါလို့လောကဓာတ်ဘယ်လောကဓာတ်မျိုးနဲ့ဂျုံဂျုံဘဝကိုနိုင်ယူနိုင်ရမယ်လို့သူဆိုလို့